ဘာမှမရှိဘူးအပေါက်ကြီးဟောအဲ့မှာစလေးပေးလိုက်မယ်ညီမဟိုဘက်လည်းပေးဟိုဘက်လည်းဒီကနေခိုင်းတာဒီကနေလက်မလေးโอเคအကိုကလက်မထောင်လိုက်တယ်ဒီဘက်လက်လေးနဲ့ဒါကိုဆွဲโอเคနော်โอเคလက်မထောင်လိုက်ပြီဆွဲတော့ပါမော်လီအောက်ချင်โอเคလက်မထောင်ပြီဆွဲโอเคดูနေဘာရှိတော့ဘာမှမရှိတယ်ဘာမှမရှိတော့โอเคကျွန်တော်နည်းနည်းကျွန်တော်ရွေ့နေတယ်လို့အခုမှရှိမှာနေရောဒီကအရင်ကခိုင်းတာဘာမှမရှိဘူးလေဒီကျွန်တော်ကဒီအပြာကိုအဲ့ညီမထဲကိုရောက်အောင်ပို့ပါဒီအပြာပတ်ဝါလေးကိုညီမထဲရောက်မှအကိုပို့တဲ့အတိုင်းပြန်ပို့အကိုစီပြန်အောင်โอเคနော်โอเคနော်အရင်အကိုပို့မယ်နော်နောက်ပြီးတော့ညီမပြန်ပို့တော့ရောက်သွားပြီဆိုမှโอเคအဲ့တော့မျက်လက်ဆရာမအသေးလေးတော့လက်ခုပ်အောင်ပါချင်းမြင်ပါဦးโอเคSo y'all come on for me, let's burn up the board. Make it jump and swell, tell you hot like fire. Me love when you turn up the club. Make it jump and swell, just get up on the speaker while I'm jumping the crowd. Make it jump and swell, street positive vibes every time some turn it up loud. Make it jump and swell, so y'all come on for me, come on for me, come on for me, let's go. So y'all come on for me, come on for me, come on for me, let's go. So y'all come on for me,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  come on. Make it jump and swell, turn up.ညီမနဲ့အမှန်တကယ်တကွဲလောက်ပဲတန်းကိုလိမ်ပါတယ်ကျွန်တော်မွေးလိမ်ပါလေဒါမှမကြောက်နဲ့အခုမွေးရလင်ရလိမ်ပါဒီမွေးလေးကဘယ်လောက်လိမ်ပါလဲဆိုရင်ပလွေပုတ်လိုက်ပချုပ်ထဲထွက်လိုက်ဒီညီမရဲ့လက်ကိုတစ်ပတ်ရေးပြီးတော့မှခေါင်းပေါ်မှာပပြင်းလေးထောင်ပြီးကပြမှာပါတကယ်လို့ကြည့်ချင်တယ်ဆိုလက်ကိုတီးပြရပြီပါဟုတ်တယ်အဲ့ကျွန်တော်မွေးလေးကိုကျွန်တော်ခေါင်းထောင်လောက်အရင်လုပ်ပါမယ်ဒီမှာနည်းနည်းလောက်တော့မလုပ်ဘူးလားဟဲ့လောက်လားဟာမေးနာကျွန်တော်ခုနကတော့ရှေ့က music တွေကကျေတော့မူရဒီပလွေနဲ့မလို့တော့ special ပလွေနဲ့မှရတော့ဒီမှာဘလို့တော့ရပြီဒီပလွေနဲ့မှရဒီလောက်မှရပါโอเค
ဒုက္ခပဲမွေမကတော့လူတွေကဗျာအဲ့ကြောင့်မထူးညီမအဖုံးလေးပုံလိုက်မယ်ဘာမှမကြောက်နဲ့နော်အခုမွေကိုကိုယုံကြည်တယ် okay ready 1 2 and 3 yes okay 1 2အေးပေါ်ဒီကိုဘာညီမလည်းနိုင်မှာအော် sorry ကြည့်ကျွန်တော်ကအကြောက်တော်ပြီဒီမှာကြည့်မွေကိုအပေါက်ပိတ်ထားတယ်ဘယ်မွေမှာကျွန်တော်တို့အမေတတိကဲလေကျုံးနေထောင်းလို့โอเคမလေးကြောက်တာโอเคလက်ကောက်ဒီပြရပြီโอเค royal ဒီလက်ဆောင်ပေးပါမယ် royal ဒီโอเค royal ဒီ thank you ပါအခုလိုမိသားစုဆန်ဆန်ပြပြချင်းလေးလုပ်ပြီးတဲ့အတွက်โอเคဒီကကျွန်တော်ကကန်ဆမ်းမဲ့